ယောဟန်အခန်း23မှာယေရှုဖခင်ကိုယုံကြည်တော်သူဟာတန်ရှင်သောဝိညာဉ်တော်ကိုခံရပြီးဖခင်သခင်နဲ့မိတ္တဟာယရှိခြင်းတည်းဟုသောထာဝရအသက်ကိုရရှိတော်သူဖြစ်တယ်လို့ပြောတာတွေ့ရပါတယ်ထို့သူဟာနောင်ဘုရားမှာလည်းဦးနာသိခြင်းကင်းနဲ့ရွှေမြို့တော်မှာထာဝရဆန်စားခွင့်ရရှိမှာဖြစ်ပါတယ်ဒါကြောင့်ငါ့ကိုအပြစ်ငယ်ကနေကယ်တင်နဲ့ကယ်တင်ရှင်ဖခင်ဟာယေရှုဖခင်ဖြစ်တယ်ဆိုပြီးတော့မှယေ
ဖြစ်ပါတယ်ဝေးကြမရေရနိုင်ဘူးလူဘဝဟာခုံးဝေးပါဘယ်အချိန်တုန်းလဲမသိတဲ့အချိန်ချင်းမတော့တွေ့မယ်အသေးချပြေရရှိတာအသင်ဖြစ်စေခြင်းနဲ့